ုရှိတယ်တေချာတက်ဖြစ်တက်ဖြစ်ဖြစ်တက်တက်အေးရပြီဟုတ်တက်တက်တက်ဟုတ်တယ်တက်တယ်အေးဟဲ့အော်ဟဲ့ဒီကိကလန်ရှင်တက်ဒါကြီးကဘာကြီးတုံးဟာအော်ကတော့လာလေကိုရသားရဲ့မြမထုံလန်းစင်လာရသူကြီးသူမတွေအဲ့လိုကြော့ရင်တဲ့အပြစ်အာလုံးကြီးခွင့်မပေးတယ်တဲ့ကိုရသားရဲ့ဟာမဟုတ်တာဟုတ်နင်ကဘာအပြစ်တွေလှုပ်ထားလို့ငါဘာတွေခွင့်လို့ရမှာတော့ခင်တိုင်းဟုတ်ဟုတ်လေဟိုကရကံဝစီကံမနောကံဘဲကံနဲ့ပဲပြစ်မှာပြစ်မှာခွင့်လို့တယ်လို့သာပြောလိုက်ကိုရသားဒါဆိုကရကကကကမမနေနေစမ်းမောင်ခဏလေးနေစမ်းမောင်ခင်တိုင်းခဏလေးနေစမ်းမောင်နင်တို့ပုံမှာငါဘာကျေးဇူးမှမရှိဘဲနဲ့ငါဘလို့ကြောခံရမှာတော့အိုးဟိုကိုရသားကြီးကလည်းဟိုအသက်ကုံဟာအားဖြင့်တရက်တစ်စက္ကန့်တစ်မိနစ်ကြီးရဲ့လူကိုခေါရပြုတ်ရမှာမင်္ဂလာတပားပဲလေဟုတ်တယ်မလားဆိုဟုတ်ပါတယ်ဦးရသားကြီးရဲ့ဟိုဒီနေ့ကနေထူးနေမြတ်ချုပ်တော့မင်္ဂလာရှိကျင်တယ်ဦးရသားကြီးရဲ့နော်ဟုတ်သေးပါဘူးဟာအခုလူမျိုးကြီးရုပ်တရက်ကြီးဓာကြီးတည်လာပြီးတော့မှနင်တို့ကကြောတယ်ဆိုငါဘက်ကရောဘလို့စိတ်နဲ့ငါကြော့ခံရမှာတော့ဟောဦးရသားကလည်းဉာဏ်အားဖြင့်တာတော်သူအသိပညာအားဖြင့်တာတော်သူကြော့ကြည့်ရမင်္ဂလာတပါးပါပဲဦးရသားကြီးရနော်ဟုတ်တယ်ကိုရသားရဲ့ဟိုကိုရသားလေအခုသလိုစီလေဒီတဝိုက်မှာနာမည်ကြီးတဲ့ဆင်းဆရာကြီးကိုဖြည့်လို့ကဲနာရှင်ငါနင်ပြောတော့တော့မကြည့်ချင်ပါဘူးအာကိုရသားကလည်းပြည့်တဲ့ဦးဟာတင်ကျင်ချက်တော့စူစူရဲ့အားကြောင့်လေငကိုစိတ်ထားမြင့်တဲ့လူကလူတိုင်းကိုနှင်းကြပြီးဆက်ဆံတက်တယ်ဆိုတာတကယ်အမှန်ပဲနော်စုစုတလက်ဆက်တယ်နဲ့လေဟုတ်ကဲ့ကွာကျွန်မတို့အဖြစ်တွေရှိခဲ့လို့ရှိလို့ရှိရင်လေမေတ္တာကိုရှေ့ထားပြီးတော့ခွင့်လွတ်ပါလို့လက်ဆက်ပြမှုကြောက်မယ်နော်ကြောက်မယ်နော်ဦးရသားကြီးကျုပ်တို့ခွင့်လွတ်တယ်လို့ပြောအောင်လေပြောလေဟုတ်အော်အေးဟာပေါ်မှာမြည်သူတော်သူပဲဖြစ်ဖြစ်ဟုတ်ဘလို့ပဲပြစ်မှာပြစ်မှာဘလို့ပဲစော်ကားစော်ကားဘာပကဖွေးမြူလူတိုင်းလူတိုင်းကိုခွန့်လွတ်တယ်ဟဲ့ခွန့်လွတ်တယ်လားဟာတကယ်လားဟိုအဲအဲဆိုလို့ရှိရင်ဒီကျောက်ခြေောက်အနာလေးကုဝေးပါလားလို့နေစမောနင်းခြေောက်ကဘာဖြစ်တာလို့ခင်တယ်ဟိုအတင်းပြောဟမ်မောမမမမမဟိုလာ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 လျှောက်သွားရင်လည်းချော်ကြွားလာဟုတ်ချက်ကမယ်ဟိုတခုတော့ရှိရနော်တကယ်နာတော်နော်နင်းချက်တော့အာတကယ်နာလားတကယ်နာလားတကယ်နာအမီစုရှင်ဒါလေးဟိုပေါ်တင်ထားလိုက်ဟုတ်ဒါခင်တယ်လားဒီဘက်လားဟုတ်ဟုတ်ဟုတ်ပြပြတာပြပြတာပြပြတာပြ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 ချောင်းလေးပဲချောင်းလေးပဲအဲအဲ့ဒီချက်တော့ကရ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 ော့ကနနေဒီကနော်ခဏနနေဒီကခဏလေးခဏလေးခဏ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 ဟုတ်လို့လားကျင်းတယ်လားကနေထောက်ကြည့်စမ်းပါဦးခဏနေပါအရတယ်ကောင်းပါပြီအဲ့ဒါလေခွေးရစားခွလွတ်လို့ဖြစ်သွားတာနောက်လဲလေအမားတွေလုတ်ခဲ့ခွလွတ်ပေးဦးနော်ဟင်စုကောင်းလားကောင်းပါပြီနောက်လဲအမားတွေလုတ်ခွလွတ်ဘယုတ်ဘယက်ဒီအေးပါအခုလူမျိုးလူကြီးသူမကိုလာပြီးကြော့တယ်ဆိုရင်ပဲဒါတို့အချိန်ချင်းခေါ်ပါတယ်ခင်တန်းရဲ့ဖေ
cenderung kau lesu be. Be, how deh pak? Apa kisah lebi? Ni kita apa? Ya. Jadi kan, cik ni kau no. Dia ni kita dah kau semua kau. Baru, show dia cik lebi. Hoba, aku sejak tadi dia cik ni kau nama pun matai. Abi lupa kau ni, ni lima leh rumah pih. Nenek ni lehin lagi dah ni, buat apa tuarik ni? Cenoa, tuai cuma si dia lor, cipam lah pi. Yang jahat jadi aku, tapi dia lebih lain ni. Ngada English begini cianu tu, emak pi esil lebih lain. Lepas tu malay mengada ai. Dah me, cenoa ni hui kisah, apa dia tahu pi? Cenoa mahu apa? Kalau mah biasa aja lepas, main biasa orang buih nak kisah biasa apa itu? Jangan apa biasa lah, bi. Aku mau lihat itu mau luar apa? Kalau apa? Main bahasa lemah itu segudah le. Jangan tu nampak bau mah, bi. Tu orang kaya kau dah lepas. Ya. Alu, alu lulu ya lagi. Siapa? Tapi, ni kurang sih macam. Mereka yang cintai misi. Saya ada orang media ni yang sung kena juga. Tama lain cintai lulu. Siapa? Saya ada orang siapa? Oh, yau bising lah. Wei, ni ayam yang lelak mana? Nainya ye cah masuk lah. Bukan aku. สิ่งเกาหลีเนี่ยเนี่ยเว้ยเนี่ยลูกไม่ตั้งแต่ขนาดอุตส่าห์มาคุยแล้วเนาะเฮียเฮียเอ้ออาเจมันไม่เอาไปไหมเจ้าหนี้ไม่เทียนเนาะที่ร้านสุดเลยมาหนึ่งยังไม่เอาเรื่องไปเฮียงั้นไม่เอาเจนเจนตีเบบี้ไปเนาะไม่ได้เซนเจนไรด้วยเฮียเฮียไม่เอาเลยเจนเจนคุณลูกเบบี้ไปเนาะที่แค่เนี่ยสุดละ ได้เด็กคู่เวชีรีบมามีบ้างไหมบ้านเลยไม่เอาเวชีอ่ะอาม่าเด็กตีลูกจีนนี่ละไม่รู้เขาตีพี่จีนนั่นฮะล่ะเฮ้ยไอ้เมียแม่ไม่อยู่เด็กวิญญาณเอาจีนนี่ตัวเราผิวนี่เลยอย่าเอาลงมาเลยไม่เห็นมาเลยเฮ้ยไม่เอามาเสียงเบาสิกุ้มสิบอ๋อเหรอแต่คู่เราจะดีไปได้ไหมเนาะวิญญาณ นอกจากเป็ดโตมาสิ่งเดียวกันมันเป็นอะไรหรอเนาะจ้องเลยนะวะจ้องเลยนะไอ้จ้องกูก่อนนะไอ้จีไอ้เอี่ยวนี่ไอ้สกัดลงนี่จ้องเลยนะวะอาหารตะคุ่นหรอมาเชื่อหลงกันไม่รู้ไม่บอกไม่บอกวิ่งเยอะแต่ยังวิ่งยาวจังเอา没有没嘛，不露特地，不露酸，有点心凉呀。哎呀，哎，这要问你对了，哥哥，你有干工资的钱没？是。
ตะยาไม่ဝင်တော့บ่ผิดเลยไอ้ตะยาไม่ဝင်อูสรอกยอไม่บ่รู้เฉยเลยเพิ่นไม่สิไล่ได้